ထရင်လုလတ်ခွင့်နဲ့မီဒီယာဥပဒေပြုပြင်ပြောင်းလဲရေးအတွက်အမေရိကန်နိုင်ငံကအစိုးရကိုဆက်လက်တိုက်တွန်းသွားမှာဖြစ်တယ်လို့အမေရိကန်နိုင်ငံလက်ထောက်နိုင်ငံခြားရေးဝန်ကြီး Richard Strangel ကပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့ဒေါ်ရမင်းဦးကပေးပို့ထားပါတယ်ရှင်ဖီလာဒဲဗီးယားပြည်နယ်မြို့သားအခြေခံဥပဒေစင်တာရဲ့အမှုဆောင်အရာရှိချုပ်ဟောင်းဖြစ်သူပြည်သူ့တန်တမန်နဲ့ပြည်သူ့ရေးရာ Ambassador Richard Strangel ဟာမြန်မာနိုင်ငံဆိုင်ရာအမေရိကန်သံအမတ်ကြီး Derek Mission နဲ့အတူ media အချို့နဲ့တွေ့ဆုံစဉ်မှာအခုလိုပြောကြားခဲ့တာပါ I believe that there is a continuing desire to liberalize the press to ဒရင်လုနခုနဲ့မီဒီယာဥပဒေကိုပြုပြင်ပြောင်းလဲဖို့ကိုအမြန်ဆုံးဆုံးဖြတ်နိုင်နိုင်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်။တချိန်တည်းမှာပဲပိုပြီးပြည့်ပြည့်စုံစုံနဲ့မြန်မြန်ဆန်ဆန်ဖြစ်ဖို့အတွက်အမေရိကန်တန်အမတ်ကြီးကအစိုးရကိုဆက်လက်တိုက်တွန်းသွားမှာဖြစ်ပါတယ်။ Ambassador, the U.S. government is continuing conversations with the government about that. Reforms that the government has instituted as far as press freedom, the release of political prisoners, the ending of censorship rules. At the same time, there's still a lot of media တဲ့င်းလုလက်ခွင့်ပေးဖို့တွေစင်စာတင်းကြပ်တာတွေလျှော့ပေးဖို့ကိုမျှော်လင့်ပါတယ်တချိန်တည်းမှာပဲကျွန်တော်တို့အနေနဲ့ဂျာနယ်လစ်တွေကိုပြင်ပထားပြီးဖိနှိပ်တာတွေလုပ်တာကိုအရန်စိုးရိမ်ပါတယ်ဒါတွေကိုကျွန်တော်တို့နေရာတိုင်းမှာစတင်ပါတယ်မီဒီယာပြုပြင်ပြောင်းလဲရေးနဲ့တဲ့င်းလုလက်ခွင့်နေနဲ့ပတ်သက်ပြီးတော့လဲနေပြီးတော့မှပြန်ကြားရေးဝင်ခြင်းနဲ့တွေ့တွန်းကလဲဆွေးနွေးဖြစ်ခဲ
Richard Stange ha Time Magazine editor ဟောင်းဖြစ်တယ်လို့ Nelson Mandela နဲ့အတူ Long Walk to Freedom ဆောက်ကိုလည်းပူးတွဲရေးသားခဲ့သူလည်းဖြစ်ပါတယ်ကျွန်တော်တို့စိုးရိမ်နေတဲ့ဟာတွေတို့သိကြတယ်ပေါ့ဗျာသိတယ်လောလောဆယ်ကျွန်တော်တို့စိုးရိမ်နေဆိုကျွန်တော်တို့သတင်းသမားတွေဖန်ဆီးခံနေရတယ်မီဒီယာဥပဒေတွေဘာတွေကလည်းဟိုသေချာကြားရနိုင်တာမဖြစ်သေးဘူးဖြစ်လာတဲ့ထွက်လာတဲ့ဟာတွေကလည်းပဲတိတ်ပြီးတော့လွတ်လပ်ခွင့်ကိုအားပေးတဲ့အနေအထားမရှိဘူးအကန့်အသတ်တွေရှိနေတယ်အဲ့ဒီကိစ္စတွေတို့ပြောခဲ့ဆိုခဲ့တယ်လို့ပြောတယ်တို့နေပြီးတော့ရောက်တဲ့အခါမှာပြန်ကြားရေးဝန်ကြီးပါဝင်အစိုးရဘက်ကပုဂ္ဂိုလ်တချို့နဲ့တွေ့တယ်ပေါ့နော်တွေ့တဲ့အခါမှာဒီကိစ္စတွေကိုလည်းပြောခဲ့တယ်လို့ဆိုတယ်မြန်မာနိုင်ငံကိုနှစ်ရက်ကြာလာရောက်ခဲ့တဲ့ Mr. Richard Stange ဟာဒီခေတ်စဉ်မှာမကြသေးခင်ကပြုလုပ်ခဲ့တဲ့နိုင်ငံတကာလေ့လာသူဦးဆောင်မှုအစီအစဉ်အခြေခံဥပဒေမှာပါဝင်ခဲ့တဲ့သူတွေခြားအရက်ဖက်အဖွဲ့အစည်းခေါင်းဆောင်တွေနဲ့တွေ့ဆုံကဒီမိုကရက်တစ် Institution တွေနဲ့ပတ်သက်ပြီးအရက်ဖက်ခေါင်းဆောင်တွေလေ့လာရမှာအတွေ့အကြုံဖလှယ်ရေးအစီအစဉ်တွေရဲ့အရေးပါပုံကိုလည်းဆွေးနွေးခဲ့ကြပါသေးတယ်ကျွန်မရှင်ပါရှင်